了吧？不用帮我的，就人家给人家来。နိုင်ငံကျော်နုပညာရှင်ကိုစားကနာကိုမေတ္တာနဲ့စေနာရှင်တွေဟာတာဂိတမှာရှိတဲ့မိအင်အခမဲ့စာတင်စာချက်ဝိုင်းကိုတားရောက်ပြီးចောင်းသားចောင်းသူတွေအတွက်ပညာရေးမှာအသုံးလိုအပ်တဲ့အသုံးဆောင်ပစ္စည်းတွေကိုနိုဝင်ဘာလ29ရက်နေ့ကတားရောက်လှူဒါန်းခဲ့ကြပါတယ်။ဒီကိစ္စလေးကိုဘုရားပြောတဲ့ပြောတဲ့ကြောင့်ကိုမေတ္တာတတ်တယ်လို့ပြောရတယ်။ကိုမေတ္တာလည်းရှိရတယ်။ဆရာမတွေကဘောက်ကောင်းတွေပြောတော့ဒီကြောင်းသားတွေရဲ့လူလူတွေကဆိုရင်ဒါကိုသိရပါလေ။အားလုံးမြေမှာကျန်ကျန်ပါပါလေ။ဆက်လာပါလေ။ကျောင်းသားကျောင်းသူတွေအတွက်ဝိစားတွေ dictionary စာအုပ်တွေတယုံညွန်းနဲ့စာအုပ်တွေအပြင်မိတူဆက်တစ်လုံးနဲ့အေဖို့အထုပ်50ကျော်တို့ကိုတွားရောက်လှူဒါန်းခဲ့တာပါ။ဒါပြင်ကိုစားကနာဥဆောင်တဲ့ဖွဲ့ဟာအမေ့ပညာဒါနကျောင်းကကျောင်းသားကျောင်းသူတွေတင်ပြလာတဲ့ပညာရေးအသုံးဆောင်ပစ္စည်းတွေကိုလည်းထပ်မံတွားရောက်ဝယ်ယူပြီးလှူဒါန်းခဲ့ကြပါတယ်အခုကျွန်တော်ပြောရတဲ့ဒီနေ့လေးဒီရောက်ဆုံးတယ်ကျွန်တော်ဆက်ချင်းသွားကြတော့ကြောင်းဒီမေခမဲ့ပညာဒါနကြောင်းကိုလူထုကောင်းဆောင်တော်ဆန်းစုကြည်ရဲ့လက်ညှိုးမှုနဲ့ NLD လူငယ်ကွန်ရက်တွေကဦးစီးပြီးစည်ရင်းနံပါတ်နဲ့ကလေးသူငယ်တွေအတွက်အဓိကထားရည်ရွယ်ပြီးဖွင့်လှစ်ပေးခဲ့တာဖြစ်ပါတယ်။မြန်မာနိုင်ငံမှာတာကွယ်ရေးအသုံးစရိတ်ကို24ရာခိုင်နှုန်းသုံးဆဲခွင့်ပြုထားပြီးပညာရေးအသုံးစရိတ်ကို4ရာခိုင်နှုန်းသာခွင့်ပြုထားတဲ့အတွက်တစ်ဖက်ကလည်းပညာရေးအသုံးစရိတ်ကြီးမြင့်လာမှုရှိလာနေတယ်လို့စည်ရင်းနံပါတ်မှုတွေကလည်းများလာတာကြောင့်ပြည်သူတွေအနေနဲ့ခမဲ့ပညာသင်ကျောင်းတွေကိုအားကိုးမှုတိုးမြင့်လာနေတာလည်းဖြစ်ပါတယ်။ဒီကစားတဲ့ရောမလေးခမီးတို့သားတို့ကဦးလေကမရှိတဲ့ဘွဲရတာမဟုတ်ဘူးဦးတို့လည်း10000အောင်တာပဲ35နှစ်တော့ပြီပါပြီမမီတာရပါဆက်ပြောရင်မတတ်တာရုံတော့ဘူးဒီနေ့ကတော့10000အောင်ပါခင်ဗျာဂရိဂရိဂရိ10000ဒီကိုအောင်လားအောင်ပါရဲ့ဂရိတစ္ဆက်တည်းမှာလည်းဒီနှစ်ပိုင်းအတွင်းမြန်မာနိုင်ငံကအနုပညာရှင်တွေဟာပညာရေးအတွက်အထောက်အပံ့အကူအညီတွေပေးလာကြတယ်လို့လူမှုရေးလုပ်ငန်းတွေနိုင်ငံရေးလုပ်ငန်းစဉ်တွေမှာလည်းအတက်တရောပါဝင်ကူညီလာတာကိုတွေ့မြင်လာရကြောင်းပါခင်ဗျာ